အားလုံးပဲမင်္ဂလာပါရှင်တို့ရဲ့ Hamid Online Class ကနေကြိုဆိုလိုက်ပါတယ်ခုထိုးပြမှာကလွန်လို့ကြီးအတီးလေးထဲမှာဒီပေါ့နော်မောင်လာဥနီလေးထိုးပြမှာဖြစ်တယ်မောင်လာဥနီထိုးဖို့အတွက်လိုအပ်တာတော့ဒီချီပေါ့နော်ဒီလိမ်မော်ရောင်ရဲ့အစိမ်းရောင်ရဲ့လိုအပ်မယ်ပြီးလို့ရှိရင်ဒီမှာတုံးထားတဲ့ချီရလုံးကတော့ဒီ Mid Cotton 4 ply အနက်ပတ်ကိုတုံးထားတယ် size ကကြတော့ 2.0 mm ပေါ့နော်ပြီးတော့ပြီဆိုရင်ဒီလိုမျိုးတောက်ကလေး5 cm လေးလိုပါမယ်နော်ပြီးတော့ပြီဆိုရင် fasa ပေါ့နော် fasa ကတော့ပြီးတော့မှဒီကလစ်ထိုးပြီးကမှဒီကလစ်ရဲ့အရှိမာနနဲ့ကြိုက်ပြီးတော့မှညှလိုက်မှာပေါ့နော်ဒါလေးတွေရှိပြီဆိုရင်စပြီးထိုးပါမယ်အဲ့တော့အရင်ဦးဆုံးလုံးတို့တွေဖွတ်မီ73ကထိုးမယ်ပေါ့နော်ဒီလိမ်မွေအောင်လေးနဲ့ဖွတ်မီ73ကထိုးပါမယ်ဖွတ်မီ73ကထိုးပြီးသားပြီဆိုရင်ဒီဖွတ်မီကနေရင်လေး1 2 3 3ပေါက်မြောက်ပေါ့နော်ဒီ1 2 3 3ပေါက်မြောက်မှာ FW ပေါ့နော် FW ဆိုတာကြတော့လုံးတို့တိုင်းရှေ့ကိုတစ်ပေါက်ထဲမှာ3ချိန်ထိုးပါမယ်တိုင်ရှိုးတစ်ပေါက်ထဲမှာ3ချိန်ထိုးမှာပေါ့နော်တိုင်ရှိတစ်ပေါက်ထဲမှာ3ချိန်ပြီးသွားပြီဆိုရင်တစ်ပေါက်ကိုတစ်ချက်နဲ့တိုင်ရှိ9တိုင်ထိုးပါမယ်တစ်ပေါက်ကိုတစ်ချက်နှုံးနဲ့ထိုးမယ်နော်1 2 3 4 5ပေါ့နော်တစ်ပေါက်ကိုတစ်ချက်နှုံးနဲ့တိုင်ရှိ9တိုင်ထိုးပြီးသားပြီဆိုရင်တိုင်လဲ2တိုင်ထိုးပါမယ်တစ်ပေါက်ကိုတစ်ချက်နှုံးနဲ့ပဲသွားမယ်နော်တိုင်လဲ2တိုင်ပြီးသွားပြီဆိုရင်တိုင်တိုး2တိုင်ထိုးမယ်တိုင်တိုး2တိုင်ပြီးသွားရင်ဒီနောက်ဆုံးတစ်ပေါက်ကျန်မယ်ပေါ့နော်နောက်ဆုံးတစ်ပေါက်ထဲမှာကြာရင်ရှက်ကော်တစ်ခုဆက်မယ်အဲ့ရှက်ကော်ကိုကြာတော့ခပ်ဖွားလေးပဲဆက်မယ်နော်အရန်ကြက်ကြက်ကြီးဆွဲကြမလို့ခပ်ဖွားလေးဆက်မယ်ပြီးရင်အဲ့ပေါက်ထဲမှာပဲတိုင်တိုး2တိုင်ထိုးမယ်နော်အဲ့ပေါက်ထဲမှာပဲတိုင်တိုး2တိုင်ထိုးမယ်ပြီးသွားပြီဆိုရင်အဲ့ပေါက်ထဲမှာပဲရှက်ကော်တစ်ခုကိုခပ်ဖွားလေးပြန်လာဆက်မယ်နော်ဖွားလေးပဲဆက်မယ်နော်ဒီရှက်ကော်ကြီးတွေကိုတင်းတင်းကြီးဆွဲကြမလို့ဖွားလေးပဲဆက်မယ်ပြီးတော့ပြီဆိုရင်ဒီပေါက်ပြီးသွားရင်သူ့ရဲ့ဒီဘက်ဘေးပေါ့နော်ဒီပေါက်ရဲ့ဒီဘက်ဘေးမှာလာပြီးတော့မျက်နှာချင်းဆိုင်တပေါက်တစ်ချက်နဲ့တိုင်တိုး2တိုင်ရင်ထိုးပါမယ်တပေါက်တစ်ချက်နဲ့တိုင်တိုး2တိုင်ပြီးသွားပြီဆိုရင်တပေါက်တစ်ချက်နဲ့တိုင်လက်2တိုင်ထိုးမယ်နော်အဲ့အချိန်မှာဒီအနောက်ကကြိုးစားလေးကိုတစ်ခါတည်းသိမ်းပြီးတော့မှထိုးသွားပါမယ်အဲ့တော့တိုင်လက်2တိုင်ပြီးသွားပြီဆိုရင်တပေါက်တစ်ချက်နဲ့တိုင်တိုး9တိုင်ပြန်ထိုးပါမယ်အဲ့တော့အခုတပေါက်တစ်ချက်နဲ့တိုင်တိုး9တိုင်ပြီးသားပြီဆိုရင်ဒီနောက်ဆုံးပေါက်တစ်ပေါက်ကျန်မယ်ပေါ့နော်အဲ့နောက်ဆုံးပေါက်တစ်ပေါက်မှာကျတော့တစ်ပေါက်ထဲမှာတိုင်ရှိ3တိုင်ထိုးပါမယ်ပြီးသားပြီဆိုရင်လုံးတို့ပထမအုပ်ဆုံးထိုးခဲ့တဲ့ဒီတိုင်ရှိလေးရှိပါတယ်ပထမအုပ်ဆုံးထိုးခဲ့တဲ့တိုင်ရှိအပေါက်မှာလာပြီးတော့မှဒီမှာနော်ပထမအုပ်ဆုံးထိုးခဲ့တဲ့တိုင်ရှိအဲ့အပေါက်မှာလာပြီးတော့ရှော့ကောဆက်လိုက်မယ်နော်ဆက်ပြီးသွားပြီဆိုရင်ဖွတ်မီ2ချက်ထိုးမယ်ပြီးသွားပြီဆိုရင်FV ပေါ့နော် FV ဆိုတာကြတော့တိုက်ရှည်ပွားကိုပြောတာပါဒီပေါက်မှာတိုက်ရှည်2ချက်စီနဲ့3ပေါက်ထိုးပါမယ်ဒီမှာတိုက်ရှည်ပွားတစ်ခါပြီးသွားပြီသူက3ချိန်ထိုးရမှာပေါ့နော်ဒါဆိုရင်2ချိန်ဒါဆိုရင်နောက်တစ်ပေါက်ဆိုရင်3ချိန်ပေါ့နော်တိုက်ရှည်ပွား3ချိန်ပြီးသွားပြီဆိုရင်အရှိပွား3ချိန်ပြီးသွားပြီဆိုရင်တစ်ပေါက်တစ်ချက်နဲ့တိုက်ရှည်ကို9တိုင်ပြန်ထိုးပါမယ်တစ်ပေါက်တစ်ချက်နဲ့9တိုင်ထိုးမယ်နော်ပမာထိုးလာတစ်ပေါက်တစ်ချက်နဲ့9တိုင်ပြီးသားပြီဆိုရင်ဒီနောက်ဆုံးပေါက်ကိုရောက်လာပြီပေါ့နော်နောက်ဆုံးပေါက်မဟုတ်ဘူးဒီထိပ်3ပေါက်ပေါ့နော်ထိပ်3ပေါက်မှာကျတော့တိုက်ရှည်ပွားတွေကို3ချိန်ထိုးမယ်ပေါ့နော်ဒီတိုက်ရှည်ပွား3ချိန်ထိုးပါမယ်ဒီပေါက်မှာတိုက်ရှည်2ချက်စီနဲ့3ပေါက်ထိုးမယ်နော်ဒါဆိုရင်တစ်ပေါက်ပြီးသွားပြီပြီးဒီထိပ်ပေါက်လေးပေါ့နော်ထိပ်ပေါက်လေးအမှလည်းတိုက်ရှည်ပွားတစ်ခုထိုးမယ်ပြီးရင်ဒီနောက်တစ်ပေါက်ပေါ့နော်နောက်တစ်ပေါက်မှာလည်းတိုက်ရှည်ပွားတစ်ခုထိုးမယ်ဒါဆိုရင်3ပေါက်ပေါ့နော်တိုက်ရှည်ပွား3ပေါက်ပြီးသွားပြီတိုက်ရှည်ပွား3ပေါက်ပြီးသွားပြီဆိုရင်တို့ဒီမှာတစ်ပေါက်တစ်ချက်နဲ့တိုက်ရှည်9တိုင်ပြန်ထိုးပါမယ်အဲ့တော့တစ်ပေါက်တစ်ချက်နဲ့တိုက်ရှည်9တိုင်ပြီးသွားပြီဆိုရင်တို့ဒီမှာ3ပေါက်ကျန်မယ်အဲ့3ပေါက်မှာကျတော့တိုက်ရှည်ပွားလေးတွေပေါ့နော်3ပေါက်ထိုးပါမယ်တိုက်ရှည်ပွား3ပေါက်ထိုးမယ်နော်ဒါဆိုရင်3ကပေါ့နော်တိုင်ရှိပါ3ကပြီးသွားပြီဆိုရင်ပထမအဆုံးထိုးခဲ့တဲ့တိုင်ရှိလေးရှိရဲ့ဒီတိုင်ရှိလေးမှာရှက်ကော်လေးလာဆက်လိုက်မယ်နော်ရှက်ကော်လာဆက်ပြီးရင်ကတ်ကြီးလေးနဲ့ညှက်ဖြတ်လိုက်ပါမယ်
ပြီးတော့ရင်အဲ့ဒီအစာလေးကိုဒီအနောက်ဘက်ကလေးကိုတူလေးဆွဲချလိုက်မယ်နော်ဆွဲချလိုက်မယ်အဲ့တော့အခုတိုင်ရှည်ဆက်လိုက်တဲ့အဆုံးအပေါက်ကဒီအပေါက်ပေါ့နော်ဒီနောက်ဆုံးရှက်ကောဆက်လိုက်တဲ့အပေါက်အဲ့ဒီအပေါက်ရဲ့ဒီရှေ့ပေါက်ပေါ့နော်ဒီအပေါက်ကဒါရှက်ကောဆက်တဲ့အပေါက်ပြီးရင်ဒီပေါက်ပေါ့နော်ဒီပေါက်ကိုဝင်လိုက်မယ်ဝင်ပြီးသွားပြီဆိုရင်လုံးတို့ခြေစအစိမ်းလေးယူလိုက်မယ်ပေါ့နော်အရွက်ထိုးဖို့ပါခြေစအစိမ်းလေးယူပြီးသွားပြီဆိုရင်ဖွင့်ပြီး3ခါထိုးပါမယ်တင်းနင်းတော့ဖွင့်ပြီး3ခါထိုးပြီးသွားရင်အဲ့ဒီအပေါက်ထဲမှာလုံးတို့တိုင်ရှည်တိုင်းထိုးမယ်တိုင်ရှည်တိုင်းထိုးပြီးသွားရင်ဖွင့်ပြီး2ခါထိုးမယ်ပြီးတော့ရင်အဲ့အပေါက်ထဲကိုပဲပြန်ဝင်ပြီးတော့ shot ကော်နဲ့ဆက်မယ်ပြီးရင်ဖွင့်ပြီး2ခါထိုးမယ်နောက်တစ်ပေါက်ပေါ့နော်ဒီအပေါက်ကိုသွားမယ်ပြီးရင်တိုက်ရှည်တိုင်းထိုးမယ်ပြီးရင်ဖွင့်ပြီး2ခါထိုးမယ်ဖွင့်ပြီး2ခါထိုးပြီးအဲ့အပေါက်ထဲမှာပဲ shot ကော်နဲ့ဆက်မယ်နော်ပြီးတော့ရင်အနောက်မှာတို့ကဒီကြိုးစားနှဆကိုတင်းထိုးလာတာပေါ့နော်အဲ့တော့တင်းထိုးလာတဲ့ခြေစားနှဆကိုဖြတ်လိုက်ပါမယ်ဒီတိုင်းဆိုရင်ဖွင့်ပြီး2ခါထိုးမယ်ထိုးပြီးရင်နောက်ထပ်တစ်ပေါက်ပေါ့နော်သူ့ဘေးကတစ်ပေါက်မှာလုံးတို့တိုက်ရှိတိုင်းထိုးမယ်ပြီးရင်ဖွင့်ပြီး2ခါထိုးမယ်ဖွင့်ပြီး2ခါထိုးတိုင်းအဲ့အပေါက်ထဲမှာပဲလုံးတို့ရှက်ကော်နဲ့လာပြီးတော့ဆက်လိုက်မယ်ဒါဆိုရင်အရွက်ထိုးတာကပြီးသွားပြီပေါ့နော်ပြီးသွားရင်ကျိုးစားလေးကိုညှက်လိုက်မယ်ညှက်ပြီးတော့နောက်ဘက်ကိုဆွဲချလိုက်မယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်တို့ဒီမှာမောင်လားဦးလေးထိုးလို့ပြီးသွားပြီပေါ့နော်ပြီးသွားပြီဆိုရင် file ကိုကြတော့ဘယ်လိုညှက်လဲဆိုတာတစ်ခါလေးပြပြမယ်နော်ဒီပေါ်ကိုတင်လိုက်မယ်ပေါ့နော်တင်ပြီးသွားပြီဆိုရင်အဲ့တော့ဒီပေါ်ကိုမောင်လားဦးတင်ပြီးသွားပြီဆိုရင်ဒီအရွက်ကိုဖယ်ထားလိုက်ပေါ့နော်ဒီအသီးရဲ့ဒီအစုံနဲ့ပြီးလို့ရှိရင်ဒီဒါလေးရဲ့အစုံနဲ့ပြီးရင်ဒီရဲ့အကျယ်အစုံနဲ့ပေါ့နော်အဲ့နေရာကိုဒီလိုမျိုးလေး၄တောင်လေးအရင်ဆုံးညှက်မယ်အဲ့တော့အရင်ဆုံးတို့၄တောင်လေးရလာပြီပေါ့နော်၄တောင်ရလာပြီဆိုရင်လုံးလုံးလေးဒီကောင်ကိုဖောက်လိုက်မယ်နော်ကလေးနဲ့တွဲဖို့တော့ဖောက်လိုက်မယ်ပြီးရင်ကလစ်လေးနဲ့တွဲလိုက်မယ်ပေါ့နော်အဲ့တော့ကလစ်လေးတွဲပြီးသွားရင်ဒီကလစ်မှာကော့တုပ်မယ်တုပ်ပြီးသွားပြီဆိုရင်တို့ဒီလိုမျိုးချိန်ပြီးတော့ပေါ့နော်တို့လေးအရင်ကတ်လိုက်မယ်ကတ်ပြီးတော့ဒီကတ်ပြီးသွားပြီဆိုရင်ဒီဘေးတွေပါနော်အကုန်ကလစ်ကော်နဲ့လိုက်ကတ်ပြီးကမှဒီကောင်ကတ်ပြီးတော့တို့လေးညှက်လိုက်မယ်ပေါ့နော်လိုက်ပြီးတော့တိပြီးညှက်လိုက်ပြီဆိုလို့ရှိရင်တို့ဒီလိုမျိုးကလစ်လေးရပါပြီနော်